ကျမောရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရင်းနှီးမြှုပ်နှံမှုလုပ်ငန်းနှစ်ခုဖြင့်ပြည်ရင်းအလောက်ကအခွင့်အလမ်း462ဦးအတွက်ဖန်တီးပေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီရဲ့ကိုမြင့်ဆောင်2023ချိန်မြောက်အစည်းအဝေးကိုစက်တင်ဘာလ29ရက်နေ့နံပါတ်5ကရန်ကင်းမြို့နယ်စိန်လန်မေလန်းသွဲရှိတိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီရုံးနဲ့ကျင်းပလို့သိရပါတယ်။ဥစွာတိုင်းဒေသကြီးအင်းဒီမြုံနယ်မှုကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနဲ့ကော်မတီအဖွဲ့ဝင်တိုင်းဒေသကြီးဝန်ကြီးများဟာလုပ်ငန်းဆောင်ရွက်လျက်ရှိသောကုမ္ပဏီများရဲ့ထုတ်ကုန်ပစ္စည်းနမူနာပြသထားရှိမှုများကိုကြည့်ရှုအားပေးကြပါသည်။အဲ့ဒီနောက်တိုင်းဒေသကြီးအင်းဒီမြုံနယ်မှုကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်ကအမှာစကားပြကြပါသည်။အစည်းအဝေးတွင်ရန်ကုန်တိုင်းဒေသကြီးအင်းဒီမြုံနယ်မှုကော်မတီဟာစက်မှုကဏ္ဍတွင်ဖက်ဆန်နိုင်ငံခြားအင်းဒီမြုံနယ်မှုလုပ်ငန်းနှစ်ခုလိုကိုအတည်ပြုပေးပါသည်။အတည်ပြုပေးတဲ့လုပ်ငန်းများမှာCMP စနေဖြင့်အဝေးအထက်အမျိုးမျိုးထုတ်လုပ်ခြင်းလုပ်ငန်းနဲ့အဟိစစ်ရစံအမျိုးမျိုးထုတ်လုပ်ခြင်းနဲ့ရောင်းချခြင်းလုပ်ငန်းတို့ဖြစ်ပြီးအဆိုပါယင်းနှီးမြှုပ်နှံမှုလုပ်ငန်းများရဲ့မာတီငွေပမာဏမှာအမေရိကန်ဒေါ်လာ3.69သန်းဖြစ်ကာပြည်ရင်းအလုပ်အခွင့်အခွင့်လဲ462ဦးအတွက်ဖန်တီးပေးနိုင်မှာဖြစ်ပါတယ်။ဒါအပြင်အစည်းအဝေးတွင်မာတီငွေပမာဏတိုးမြင့်မဲ့လုပ်ငန်းတစ်ခုအပါအဝင်အထွေထွေကိစ္စများတင်ပြလာတဲ့ကုမ္ပဏီ73ခုရဲ့တင်ပြချက်များကိုလည်းဆွေးနွေးဆုံးဖြတ်ကြကြောင်းသိရပါတယ်။ဒီသတင်းကိုတော့အစံကြောကပေးပို့ထားပေးဖြစ်ပါရဲ့ရှင်။